ရှင်ရေကိုပဲဖျောက်တချမ်းသာကိုဆောင်တတ်သည်ဖြစ်၍ရှိခိုးခြင်းမြတ်နိုးခြင်းပူဇော်ခြင်းအယောသေးပြုခြင်းငါတိုက်တော်မူကုန်သောဖယတရားသံဃာယရဏမြတ်သုံးပါးနှင့်တကွာမိပါဆရာသမားတို့အားနှင်ချယူကျွလက်အုံမိုး၍ရှိခိုးပူဇော်ဖို့မြော်မှန်လျော့ကတော့ကြရသော ဥဇဝန္တပနာမတက္ကိသာကာရဝမင်္ဂလာကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်ဘေးခသိယံခသိအန္တရခသိပူပန်ခသိဆိုရင်ခသိဆင်းရဲခသိတို့မှာကင်းငြိမ်လွင့်ပြောင်းမတိမရောက်ကြသည်ကိုဖြစ်၍ပမ္မပရံတရားလေးပါးပြည့်စုံကြကုန်ပြီလျှင်သစ္စာလေးပါးတရားကိုထိုးတွင်၍သိကြကုန်လျက်လွယ်ကူသောအကျင့်လင်းမြန်သောအသိဉာဏ်တို့ဖြင့် မိမိတို့လူလာအတောင့်တအားသောလောကီစုဘောဓိစုမင်္ဂလာပေါင်းနှင့်တကွာမေတ္တရာဖို့တရားနိဗ္ဗာန်တရားတော်မြတ်ကိုလင်းမြန်ဆောစွာကိုစီကိုငါမျက်မှောက်ပြုနိုင်လွယ်သည်ဖြစ်ကြပါစေကုန်သတည်းအဟံဗန္တိနိဗ္ဗာနံ ပထယံတေနပထယံတေနတိတရဏေနသဟတိတရဏေနသဟပင်စသီလံပင်စသီလံသမာဓိယာမိသမာဓိယာမိဗန္တေဗန္တေအရှင်ဘုရားအရှင်ဘုရားအဟံဘုရားတပည့်တော်သည်အဟံဘုရားတပည့်တော်သည်နိဗ္ဗာနံနိဗ္ဗာနံဒုက္ခခတ်သိမ်းဒုက္ခခတ်သိမ်းချုပ်ငြိယာမံချုပ်ငြိယာမံ မြတ်နိဗ္ဗာန်ကိုပဋ္ဌယံတေနလိုလာတောင်းတသောအခြင်းသီတရဏေနသီတရဏေနဖယတရားဖယတရားသံဃာအခြင်းသုံးပါးသောကုကွေယာနှင့်ကုကွေယာနှင့် ပဟတကဝပင်စသီလံငါးပါသောသီလတော်မြတ်ကိုသမာဓိယာမိသောတိပါဤဣဒံမေပုညံဣဒံမေပုညံဗောဓိညာနတ္တဗောဓိညာနတ္တပစ္စယော ဟောတုဟောတုဗန္တေအရှင်ဘုရားဗန္တေအရှင်ဘုရားမေဘုရားတပည့်တော်ဤမေဘုရားတပည့်တော်ဤဣဒံပုညံဣဒံပုညံဤကောင်းမှုသည်ဣဒံမှုသည်ဗောဓိညာနတ္တဗောဓိညာနတ္တသစ္စာလေးတံသစ္စာလေးတံတရားမှန်ကိုတရားမှန်ကိုပိုင်းခြားထင်တယ်ပိုင်းခြားထင်တယ်သိမြင်နိုင်သော ဘောဓိညာဤဘောဓိညာဤပစ္စယောပစ္စယောအထောက်အပံ့သည်အထောက်အပံ့သည်ဟောတုဟောတုဖြစ်ပါစေတည်းဟောတုတည်းပါတဝနှလုံးပြောင်းအသူတော်ကောင်းအပေါင်းတော်တုံမဲ့သင်တော်သည်တိတရဏေနဘယတရားသံဃာဟုသောသောသုံးပါးသောကိုးကွယ်ရာဆုံးတရဏဂုံနှင့်သဟတကဝါ ပေစင်ကသမဏဂတံအင်္ဂါ50ပြည့်စုံသောအရိယကန္တရိယပုဂ္ဂိုလ်အပေါင်းတို့သည်တန်းနှင့်လဲလဲ၍တကယ်ချင်းနှင့်တမြန်တို့အားသောဝိညုပသတံဘုရားအစာရှိသောပညာရှိသူတော်ကောင်းအပေါင်းတို့သည်ကောင်း၏ဟုခြင်းမွားသောဘုဇိတ်သံတနာ၏ကြည်ကျွံပြင်းမှလွတ်သည်ဖြစ်၍ဒေါ်လံစင်စစ်ဖြစ်ပေထသော အပရမတ္တန္တနာဒိဋ္ဌိတို့သည်မှားသောအပြင်မသုံးသောအသောဗမ္မာတိသံဝတ္တဏိကံဥပ္ပဇာရသမာတိအပ္ပနာသမာတိဟုဆိုသောမိမိစိတ်ဤတည်ကြည်ခြင်းကိုဖြစ်စေနိုင်သောသီလံကိုခြင်းတရားငါးပါးသီလတော်မြတ်ကိုပါဒုက္ကံကတဝမြေမြန်စွာပြု၍အပမတ္တိနာမမေ့မလျော့မပေါ်စသောအပမတ္တခေါ်သောတတိတရားဖြင့် ဘာဝကိစ္စနီးအလုံးစုံသောပြုဝယ်ကိစ္စမှန်သမျှတို့ကိုဗံပါတိထကုသီကုငါပြည်စီအောင်အားထုတ်ကြကုန်လောအာဓုအာဓုအာဓုအဲကမဟာပန္ဒိတ
ကျေးဇူးတော်ရင်ဖြစ်တော်မူသည့်ဘဝနတ်ကြောင့်ရွှေ့ပြောင်းကြောင်းထိုင်တော်မူသောမဟာကန္တာယုံဆရာဖျားကြီးအားနောက်ဆုံးပူဇော်သည့်အနေအချင်းကျင်းပါသည့်အန္တိမဇာဘနဗံဝေကသာဓုကိလနာသဘင်၌ဟောကြားအပ်သောဆရာတော်ဖျားနောက်ဆုံးရေးသားသွားတော်မူသည့်နောက်ဆုံးဆေလမြတ်ဗုဒ္ဓဓမ္မကထာဆရာတော်ဘုရားအားဆရာတော်ဘုရားရေးသားတော်မူတဲ့နောက်ဆုံးဆေလမြတ်ဗုဒ္ဓဆိုတဲ့ကျမ်းနဲ့ပဲဘုန်းကြီးတွေကနေပြီးတော့ဆရာတော်ကိုနောက်ဆုံးပူဇော်ပါဘုန်းကြီးတို့ဩဒီမဟာယုံကန္တာမဟာကန္တာယုံကျောင်းတဲ့ကြီးမဟာကန္တာယုံကျောင်းတက်ကြီးရဲ့လို့တတိုင်းလုံးတပြည်လုံးတွင်မကကဘာအယယတိပရိယတိတင်ပြန့်သင်းမွေးကြိုင်နေပေမဲ့ဩဒီမဟာယုံကန္တာယုံကျောင်းတက်စော်ဖျားရဲ့ခြေရင်းမှာဘုန်းကြီးတို့စာတဆောင်ပေတဖွဲ့အနေနဲ့ခြေရင်းဝတ်ဆင်ဒုတုပ်ပြီးတော့စာမသင်ခဲ့ရပါဘူးဒါပေမဲ့လည်းပဲဘုန်းကြီးတို့စာမူပွဲအဆင်းဆင်အောင်ပြီးတော့ပရိယတိသာသနာတော်ရဲ့နေမြေမှာယခုလိုသာသနာတံဝန်ထမ်းနေနိုင်တာဟာဩရိမဟာကန္တယုံစတော်ဖျားရဲ့ဘာသာဒီကကျမ်းများရဲ့ကြည်စုသည့်ဘုန်းကြီးတို့မှာအများကြီးရှိပါဒီတော့ခြေရင်းဝတ်ဆင်းပြီးတော့ဇာပလွေခင်းပြီးတော့စာမတက်နိုင်ပေမဲ့ရှားတော်ဖျားရေးသားထားတဲ့ကျမ်းနေနဲ့စာတက်လာတဲ့ဘုန်းကြီးတို့ဟာလည်းပဲရှားတော်ဖျားရဲ့တပည့်အပေါင်းတွေကတပည့်တယောက်ပါပဲဒါကြောင့်တပည့်တယောက်အနေနဲ့ဒီကနေ့ဒီဆရာတော်ဘုရားအားလာရောက်ပြီးတော့ပူဇော်ခွင့်ရတဲ့အတွက်ဇာဘာနာကော်မတီကိုဘုန်းကြီးတို့ကဒီကနေပြီးတော့လိုက်လိုက်လဲလဲကျေးဇူးတင်ကြောင်းယခုလိုနောက်ဆုံးပူဇော်ပွဲသံဝေကယူမယ်ဆိုပြီးတော့ဘာဓုကိလနာပူတော်ကောင်းတို့ဤတရားဖြင့်ပျော်မြူးတဲ့ပွဲကိုလာရောက်ကြတဲ့ပရိသတ်အပေါင်းပူတော်ကောင်းတို့ကိုလည်းပဲဘုန်းကြီးတို့ကနေဒီကနေပြီးတော့မေတ္တာပို့ပါရဲ့ဒီတော့ဆရာတော်နောက်ဆုံးရေးသားသွားတဲ့ကျမ်းနောက်ဆုံးဆေလမြတ်ဗုဒ္ဓဆိုသည်ကဘာကိုရေးထားသလဲဆိုလို့ရှိရင်ဒီကအနိကေသုံးမဟာဝဲကပါဠိတော်မှာလာတဲ့မဟာပရိနိဗ္ဗာန်သုတ်တန်ကြီးကိုဆိုတော့ဘုရားပရိသတ်များဖတ်ရှုမှတ်သားလို့လွယ်ကူအောင်သံဝေကယူနိုင်အောင်ရေးထားတာဖြစ်အဲ့ဒီတဲကနေပြီးတော့သံဝေကယူပွေရာကောင်းတဲ့အပိုင်းကလေးတွေအပိုင်းလေးတွေကိုအနုတန်တွေတစ်ခုနဲ့တစ်ခုဆက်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 ပြီးတော့ဘုန်းကြီးစွမ်းအားရှိသမျှဟောသွားပါမယ်ဒီတော့ရင်အလွန်ကျယ်ဝန်းနေတဲ့သုတ်တန်ကြီးတစ်ခု6ဘာနဝါရအတန်းရှိရှိတဲ့သုတ်တန်ကြီးတစ်ခုကို2နာရီလောက်အတွင်းနဲ့ပြီးအောင်ဟောဖို့ဆိုတာလည်းပဲအတော်ကြိုးစားပြီးတော့ဟောရမှာဖြစ်နောက်ပြီးတော့ယခုလိုပရိယတိဇာပိနေမှာရင်းရင်ဝင့်ကြွပြီးတော့နေတဲ့သာသနာမှာနေတစုလတစုပြည့်တဲ့ဆရာဖျားကြီးရဲ့ကျောင်းတဲ့အတွင်းလာပြီးတော့တရားဟောရမယ်ဆိုပြန်တော့လည်းပဲဘုန်းကြီးတို့အနေနဲ့ဘယ်လိုဖြစ်သလဲဆိုရင်ဆိုလို့ရှိရင်တရုတ်ပြည်သွားပြီးတော့အယောင်းရတယ်ဆိုတာမျိုးဖြစ်တယ်ဆရာတော်ဖျားရဲ့တပည့်တစ်ပါးအနေနဲ့ဆရာတော်ဖျားကိုယခုလာပြီးတော့ပူဇော်ရတာတပည့်အနေနဲ့မဝတ်မယဲရှိလာပါတယ်ဖျားသို့တော်လည်းပဲတပည့်စွမ်းအားရှိသည်မြကြိုးစားပြီးတော့ဆရာတော်ဘုရားအပူတော်သောအားဖြင့်၎င်းပြည့်စည်အနုဂ္ဂဟဖြစ်တဲ့ပရိသတ်များအားချီးမြှောက်သောအားဖြင့်၎င်းစွမ်းအားရှိသည်မြကြိုးစားပြီးတော့ဟောပါဒီတော့ဘုရားရှင်ကိုယ်တော်မြတ်44ဝါပြည့်ပြီလို့45ဝါမြောက်နောက်ဆုံးဝါဆူသွားတာဟာဝေသာလီမြို့အနီးကဝေလူဝခေါ်တဲ့ရွာကလေးမှာဘုရားရှင်ကိုရောမြတ်ဝါဆိုသွားတယ်အဲ့ဒီဝေလူဝရွာကလေးကိုဘုရားမကြွမီရာဇဂျူမြို့နာကအံပပါဠိအမျိုးကောင်းသမီးရဲ့တဲ့ဥယျင်မှာတို့တဲ့ဥယျင်ကြီးပါလူခံအဲ့ဒီမှာအကြောင်းကြီးဆောက်ပြီးတော့လူတန်းထားတဲ့အတွက်ကြောင့်အဲ့ဒီမှာဘုရားသတင်းသုံးနေတော့နောက်ဆုံးအနေနဲ့ဖယားခရီးဒေသစာရီကြွကြည်တော်မူတယ်ဆိုတဲ့အကြောင်းကိုပါဠိတော်မှာထကောဘဂဝါအာယသမန္တံအာနန္ဒံအာမန္တိတိအတ္တကောဒုက္ခနဲ့ဘဂဝါဖယားရှင်ကိုရောမြတ်ကြည်သည်အာသမန္တံအာနန္ဒံအရှင်အာနန္ဒကိုရောမြတ်ကိုအာမန္တိတိအမိတ်ရှိသိစေလိုက်ပြီ
အံဘပါဠိအမိရတဲ့အမျိုးကောင်းသမီးဆုံးလို့လှူဒန်းတဲ့တရတော်ကြောင့်တည်းကနေပြီးတော့ဝေလူဝါရွာကိုခရီးသေးသားစားရီကြွချီတော်မူမဲ့ဘုရားရှင်ကိုရောမြတ်ကအာနန္ဒကိုရောမြတ်ကိုမိန့်တော်မူ၏အာယာမာနန္ဒယေလူဝါယေနာဝေလူဝါကာမဂောတိနုပသင်္ကမိတ်သာမအာနန္ဒငါဘုရားရဲ့တန်တော်ဘာနဲ့ခါစားလိမ္မာညီဘွားအာနန္ဒအာယာမလာတော်ကြအကုန်စုံယေနာအခြင်းအရာနဲ့ဝေလူဝါကာမဂောဝေလူဝါဆိုတဲ့ရွာငယ်သေးအတ္တိရှိပါ၏ဒေနာတို့ဝေလူဝါအမည်ကြီးတဲ့ရွာရှိရာသို့ဥပါသင်္ကမိတ်သာမတော်ကြအကုန်စုံဣတိဤသို့ဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်အာယသမန်တံရှိသောတတော်ရှိသောအာနန္ဒအာနန္ဒကိုရောမြတ်ကိုအာမန္တေသည့်အမိန့်ရှိသိစေတော်မူလိုက်လေပြီ။ခြေသာအာနန္ဒလာတော်ကြကုန်သို့ဝေလူဝရွာကိုသွားရအောင်။ဧဝံဗန္တိတိကောအာသမအာနန္ဒောဘဂဝါတပတိသုတ်တဝါ။ဗန္တိဘုံတော်ကြောင့်ဆုံးတော်ကိုကုန်လေပြည့်စုံတော်မူတဲ့မြတ်စွာဘုရားဧဝံသာဓုကောင်းလာပါပြီဣတိဤသောအာယသမအာနန္ဒရှင်အာနန္ဒကိုရောမြတ်သည့်ဘဂဝါတော်ဘုရားရှင်ကိုရောမြတ်ရဲ့ဝါစနံစကားတော်ကိုပဋိသုတ်တဝါဝန်ခံ၍ပဋိသုတ်တဝါဝန်ခံ၍ဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်မတဂုံအပြင်မြတ်သောဝါအေတုအပြင်များပြားလှသောသောဘိက္ခုသံဃိနာယံသံဃာတော်အပေါင်းနှင့်တတ်တည်တကားယေနာခြင်းယနေ့ဝေလူဝါကာမကောဝေလူဝါဆိုတဲ့ရွံငယ်သည့်အတ္တိရှိပါ၏တိနသောဝေလူဝါရွာရှိရာသို့ဥပသင်္ကမိအနိအစာချင်းကတ်တော်မူခဲ့လေပြီ။အာနန္ဒကိုရောမြတ်ကိုจิตသာအာနန္ဒငါဘုရားနဲ့တကားသင်္ကတော်တွေဝေလူဝါရွာသွားကြမေခยีပွားဖို့ညာပြင်ပါဆင်ပါလို့မိန့်တော်မူတဲ့အခါမှာအာနန္ဒကိုရောမြတ်ကကောင်းလာပါပြီမြတ်စွာဘုရားလောဝန်ခံပြီးတော့ခยีပွားဖို့ညာပြင်ဆင်လိုက်တယ်ဆိုလို့ရှိရင်သင်္ကတော်900ချံရံပြီးတော့ဘုရားရှင်ကိုရောမြတ်သည်အဘပါဠိအမျိုးကောင်းသမီးသောက်လို့လူတန်းတဲ့တရတော်ကြောင့်တဲ့ကနေပြီးတော့ဝေလူဝရွာကိုကြွတော်မူခဲ့ပါတယ်။ဝေလူဝရွာရောက်ပြီဆိုတဲ့အခါကျတော့မှဘုရားရှင်ကိုရောမြတ်ကဝေလူဝရွာကိုဘုရားရှင်ကိုရောမြတ်ရောက်သွားတဲ့အချိန်ဝေလူဝရွာဖျားရောက်သွားတဲ့အချိန်ကိုဘုန်းကြီးတို့ပရိသတ်မှန်းပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်အဲ့ဒါဝါဆိုကဏီအချိန်ရောက်သွားတယ်45ဝါမြောက်နောက်ဆုံးဝါဆိုကဏီအချိန်အဲ့ဒီဝေလူဝကိုဘုရားရောက်သွားဝေသာလီမြို့အနီးရွာလေးဟာငယ်ငယ်ကလေးပဲသင်္ကန်း900မထိန်နိုင်တဲ့ရွာကလေးအဲ့ဒီရွာလေးဘုရားမြတ်စွာရောက်သွားတော့ဘုရားကသံဃာတော်တွေခေါ်ပြောတော့ဘိကဝေသန္တရာဘိက္ခန္ဓာယေကိုတောက်တွင်းမျောမင်းဆင်ခြင်းတတ်တဲ့အိုจิตအပေါင်းတော်သမ္မာတဝေသာလိယတ္တမိတ္တယတ္တပန္တိတယတ္တသမ္ပတံဝသံဥပိဋ္ဌသမ္မာတဝေသာလိဝေသာလိမျိုးရဲ့ပဝန်ကျင်တယတ္တမိတ္တံချစ်ကြွန်းဝင်တဲ့မိတ်ဆွေရှိသည့်အလျော်စွာယတ္တသန္တိတံတွေ့ဘူးကြုံဘူးမြင်ဘူးတဲ့အဆွေခင်မောယဟန်ရှိသည့်အလျော်စွာယတ္တသမ္ပတံအတုတကွသုံးဆောင်ဘူးသည့်တပည့်အတုတကွသုံးဆောင်ဘူးသည့်မိတ်ဆွေယဟန်ရှိသည့်အလျော်စွာသမန္တဝေသာလိဝေသာလိမျိုးရဲ့ပဝန်ကျင်တဲ့တုံမေသင်ချေသာတို့သည်ဝတ်တံဝါသောဥပိဒါကရောက်ကြကုန်လောဝေသာလိမျိုးပဝန်ကျင်မှာချေသာတို့ဟာမိတ်ဆွေရှိသည့်အားလျော်စွာအတူတကွသုံးဆောင်စားသာဖူးတွေးဖူးကြုံဖူးတဲ့ဇနင်းသုံးပေါ်ရှိသည့်အားလျော်စွာခွဲ၍ခွဲ၍ဝါဆိုကြပါဆိုလိုတာကချေသာတို့ခင်မင်းရာအကျွမ်းဝင်ရာယင်းနီးရာတဏိယယံကိုကြွပူတော့ဝေသာလီမြို့တပတ်လေသွားပြီးတော့ဝါဆိုကြအဟံပနဣဒီဝဝေလူဝကံမကေဝောသံဥပကိသာမိငါဖရတော့ဟောဒီဝေလူဝရွာငယ်ကလေးမှာပဲအေးအေးချမ်းချမ်းပရိသအတွေ့အကြုံနဲတဲ့နေရာလေးမှာငါဖရသတင်းသုံးမယ်သုံးညာဂါရီတတ္တဂါရာဗိရမန္တိဆိုတဲ့အတိုင်းပေါ့ရွာသိရွာငယ်ကလေးဆိုပြီးတော့ဘုန်းကြီးတို့တရားနာပရိသများကအထင်မပေးသင့်ဘူးဘာကြောင့်လဲအဲ့လိုတိတ်ဆိတ်တဲ့နေရာလေးပရိသတ်နဲတဲ့နေရာလေးလူသွားလူလာအလွန်နဲပြီးတော့လူသားသူသားတိတ်ဆိတ်တဲ့နေရာမှာမြတ်စွာဘုရားမြတ်ဝိလျော်တော်မူတဲ့ဒါကြောင့်နောက်ဆုံးအချိန်ဘုရားရှင်ကိုရောမြတ်အဲ့ဒီဝေသာလီရောက်တဲ့အခါမှာယခုလိုအလွန်တရာအေးချမ်းတိတ်ဆိတ်တဲ့ရွာသိန်းကလေးဖြစ်တဲ့ဝေလူဝဆိုတဲ့ရွာလေးငါဖရဝါကတ်မယ်ခြေသားတို့ကတော့ဝေသာလီတပတ်လည်းသင့်တယ်လို့သာဝါကတ်ကြတော့
내가 나야로 애리 유아와가 님의 수로 시인레베 디 유아글리하 내가 나야 티네네 유아글리레 마호 애리로 와서보 양콰외레이디 아카자도 내가 로디가 위달리묘 대발레 와서자 내조레 위달리묘레 와서자 ဖယားရှင် ကိုရော မြတ် ကတော့ အဲ့ဒီ ဝေလူဝါ ဆိုတဲ့ ရွာ ငယ် ကလေး မှာ ဝါကတ် တယ်တဲ့ ဒီတော့ ဖယားရှင် ကိုရော မြတ် အဲ့ဒီ ဝေလူဝါ ရွာ မှာ ဝါကတ် တဲ့ ချိန် မှာ ဓဂော ဘဂဝတော် ဝုသုပကတသာ ဝေလူဝါ ဂမကေ ဝုသုပကတသာ ခရော အာဘာတော် ဥပ္ပိသိ ဘာလ ဝေဒနာ ပောတန္တိ မာရဏန္တိ ကတသုတံ ဘဂဝ သတ္တော သံပဇာနော အဓိဝါ သိသိ အဝိဟိညမ မာနော Adako, to get the Bayajin Guromia, we look at you and Lima was Ura Bude at Jinai. Wozu Bagadana, Wagadam, Ubido Bagawado, Bayajin Guromia, Ibri Guronai, Wabagawado, Bayajin Guromia, Karo Avado Ubizi, Karo Jandan Lazo, Jandan Lazo, Avado, and I yoga the Ubizi people you like it, Libby. Willua Yama Wazura Muda Vyajin Guromia Yubagayama to a chain, Karo Abado Obizi, Pintended Yoga within a Kayola Bala within a poor dandy, Maranandiga Bala Pintan Lazo, go no within a do the poor dandy people you laja lego e Yoga Yazavia, a pintan fila de Lusu. Any Villa Yoga within a Habelo Yoga and Julian Solution, Maranantika, Prinivan, San Yu Lode Yoga Pilara. Prinivan San Yu Lode Yoga within a Pilare, Adagaraga, except when the Eri Yoga within a Halohida Pekandika, Yaswafia, Twitty, send the Yoga Pit. You know, by asking you, Bagaya, would you like me, Solution? But though, she said, doing with Chinning when Yalu. Lala Danka Solabi, Nate Solution, Payashin, Guromia, Eddie Wazugani, who lunch, she lambido, Jeep, Solabi, so yea, Payat Beddo, she said, beat off. She said, when Jenny, we are Navy Peter, Payaya, Yubagaya, Habelo, Jenny, the lay. Oh, she nama, Payamino, Mutara, she. Via Tabi, Ananda, Zizarava got down, wait up, may that be not mean you, Yabidi. Ananda Gavaya Tano Bane Kaza Lima Unibo Ananda. Beyanda B. Bamane Yungavia Yabamuga. Zizra Banaga Yin Yain Nebido, Uni de Legigu. Wait up, may the gain a jury in a dosan yam. Yabidi Yadam Yada Yinili be the ghetto. Let Uji the Gade Yain Nedi de Legigu jury in a hoga do diga sign. Eddie look, came here, I'll let Uji Judy net, don't sign Tabalu, eh? Ewa miwa, ewa da da, bama da, you do a do. Tada da da da, having a Vyajin Guromia, Idigayo, Yubagaya, Dodi. We damn it again, Arahanda, Palatama, but Dihu, the other was signing Yabi, Dimia da, Vini Yabe. Let Uji Jurin at Saint Tabalu, the guy, Yandi, Yanen, Burome, Legi Jurin at Doya, Chia, the Lu, eh, Avia, Yubagaya, Gile, Mesologi, and Leve. She said, Drinching in way of Navy Beat, and Avia, Yubagaya go, don't tire at Saint Tayade. Yaya, Yubagaya, Mabule, on Barnet, don't Saint Tayade, the left. Arahada, Palapa, Maba, Wenzabido, Eri, Kanagujigo, don't Saint Tayade. ဒီတော့ဒီနေရာမှာဖလသမဘသည်သုံးမျိုးရှိကြောင်းကိုဘုန်းကြီးတို့အတက္ကရာများဖွင့်တယ်မေဃာနန္ဒရဖလသမဘရဲ့ဝလင်ဇဏဖလသမဘဆိုတာရဲ့အာယုပါလကဖလသမဘဆိုတာရဲ့သုံးမျိုးပြမေဃာနန္ဒရဖလသမဘဆိုစီကအရဟတမေကြပြီးတဲ့နောက်ရာဓမေရဲ့ဘုဗ္ဗဘူးလေသောတာပတိမေတက္ကရာဂါမိမေအနာဂါမိမေအရဟတမေ အဲ့ဒီမဲ့ဒီအသီးသီးကြပြီးတဲ့နောက်ထိုမဲ့ရဲ့နောက်မှာဖြစ်ပေါ်လာတဲ့ဖူသောဒီကူတော့အဲ့ဒါမေကနန္ဒရဖလသမဘလို့ဆိုတခါတခါကျတော့ဘုရားရှင်ကိုရောမြတ်ဟာချမ်းချမ်းသာသာဒီအတိုင်းဓိဋ္ဌာဓမ္မဒုက္ခအနေနဲ့လက်တွေ့ချမ်းသာနိဗ္ဗာန်အာယုံပြုပြီးတော့သင်္ခတနမိတ်ကိုမျက်နှာလွှဲပြီးတော့အသင်္ခတနိဗ္ဗာန်အာယုံပြုချမ်းချမ်းသာသာနေခြင်းတဲ့အချိန်ဘုရားရှင်ကိုရောမြတ်ဒီ
န်ပြီးတော့ဖြစ်နေတာပါပဲအဲ့ဒီဘုသိဆိုတာဟာအသင်္ကတနိဗ္ဗာန်ကိုအာရုံပြုနေရင်သိချမ်းပါ
အဲ့ဒီလိုလက်တွေ့ချမ်းသာခံစားပြီးတော့နေလို့တဲ့ဘုရားရှင်ကိုရောင်မြတ်ဒီတခါတခါမှာဖလသမပဝင်စားပါလေ။အဲ့ဒီဖလသမပမျိုးကိုဝလင်ဇနဖလသမပလို့ဆိုပါတယ်။နောက်တကအာယုပါလကဖလသမပဆိုသည်ကဘုရားရှင်ကိုရောင်မြတ်ယခုလိုသက်တော်ယူတော်ကြီးရင်လို့ယောဂဝေဒနာများနှိမ့်ဆက်လာတဲ့အချိန်ယခုနကပြိုတော့မဲ့လှကြီးကိုကျိုးနဲ့ဆိုင်းထားရသလိုဘုရားရှင်ကိုရောင်မြတ်ရဲ့သက်တော်ရှိစေအတွင်ချင်းနှင်းဝင်ရောက်ဘုရားမဖြစ်ခင်6နှစ်ကစပြီးတော့ဘုရားဖြစ်တော်မူတဲ့45နှစ်လုံးလုံးဘုရားမဖြစ်ခင်6နှစ်တို့ကာလပတ်လုံးပေါင်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်51နှစ်အဲ့ဒီ51နှစ်လုံးလုံးဘုရားရှင်ရဲ့လုပ်ငန်းတော်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်24နာရီရှိတဲ့အ내ကဘုရားရှင်ကိုရောင်မြတ်သက်သက်သာသာနေတော်မူတဲ့အချိန်ဟာ3နာရီလောက်ပဲရှိပါကြံတဲ့အချိန်မှာမြတ်စွာဘုရားသည်အမြဲတမ်းအလုလုနေပါတယ်အလုမလုပဲနဲ့မြတ်စွာဘုရားဟာအလကားအချိန်ဤအချိန်ကိုကုံစီတယ်ရဲ့လို့မရှိဘူးနေ့စဉ်ညစဉ်အမြဲတမ်း3နာရီလောက်ပဲခြံချမ်းသာသာလေးလေးရနန်တောင်းပြင်စောင်းပြီးတော့ကာဏကုရီကျောင်းတော်မှာခိတ္တခဏအပန့်ဖြေးပြီးတော့နေရကြံတဲ့အချိန်မှာမြတ်စွာဘုရားအမြဲတမ်းအလုနဲ့နေနေရောညရောအရာဖရာမဖြစ်ခင်ကလည်းဖြစ်အောင်အာထုကေရ6နှစ်တိုင်းနဲ့ပင်မဆင်းရဲစွာနဲ့ဖြစ်တော်မူလာပြန်ပြီဘုရားဖြစ်လာပြန်ပြီဆိုတော့လည်းပဲ45နှစ်လုံးလုံးတရက်မှမနာရတဲ့ဘုရားအဲ့လိုတရက်မှမနာရပဲနဲ့အလုလုလာရတော့ဒီယူပကာယသည်မခံနိုင်တော့ဘူးတဲ့ရိုင်းနေပြီအဲ့ဒါကြောင့်ရိုင်းနေတဲ့ယူပကာယဘာနဲ့ထိမ့်မလဲဆိုရင်ယခုကပြောထားတဲ့အာယုပါလာကလို့ခေါ်တဲ့အသက်နဲ့ခန္ဓာကိုကောင်းကောင်းစောင့်ရှောက်တဲ့ဖလသမပဝင်စားပြီးတော့ထိမ့်ထားရဖလသမပမှာဝင်စားထားလိုက်ပြီဆိုလို့ရှိရင်ဘုရားရှင်ခန္ဓာတော်ဖြစ်နေတဲ့ယောဂဝေဒနာတွေငြိမ့်သွားတယ်သက်သာသွားတယ်အသက်ရှည်စီတယ်အဲ့ဒီဖလသမပအဲ့ဒီလိုဖလသမပဒီဟုသောအတုအဆိုင်နဲ့ငါရဲ့ယူပကာယကိုတုတ်ဆိုင်ပြီးတော့ထိမ့်ထားရတဲ့จิตာအာနန္ဒာအာသီတိကောမိဝေယောဝုတ္တိငါဖျားရဲ့အရွယ်တော်သည်80ရောက်လာပြီဒိနောဥဒ္ဓမာလကောအာဒကတောဝါယအနုပါဒောနောက်ဆုံးအရွယ်ရောက်နေပြီဒါကြောင့်လဲဦးကြီးကိုကျိုးနဲ့ဆိုင်းလို့ငါဖျားရဲ့ယူပကာယလဲထင်းရကြောင်းရတာမသက်သာဘူးจิตာအာနန္ဒာအာယုပါလကဖလသမပဖြင့်ငါဖျားထင်းရတယ်ဒါကြောင့်ယခုဝေလူဝရွာလေးလာပြီးတော့ဝါကတော်မူတဲ့အချိန်မှာသွေးသွန်တဲ့ယောဂဝေဒနာအပြင်းထန်ဖြစ်နေတဲ့ဖျားသည်တဲ့အဒကောဘဂဝတောဣဒတဟောတိအတ္တကောဒုက္ခနဲ့ဘဂဝတောဘုရားရှင်ကိုရောမြတ်အာဧတံဧသောပရိဝိတေကောဤသို့သောဉာဏ်စီသည်ဟောသည့်ဖြစ်တော်မူခဲ့လေပြီ။စီတဲ့အကြံတကုရလာရေ။နခောမေတံပတိရူပံယောဟံအနမန္တိတောဥပထာကိအနပလောကိတောဘေကုသံဃံ။နခောမေတံပတိရူပံယောဟံအနမန္တိတောဥပထာကိအနပလောကိတောဘေကုသံဃံပရိနိဗ္ဗာယေယံ။ယန္နုနာယတိပါဏအကေဝိအင်္ဂါတိအနပလောကိတောဘိက္ခုသံဃာဘိက္ခုသံဃာယံသံဃာရောအပေါင်းကိုလည်းပဲအနပလောကိတောမပန်ချမူ၍မပြောချမူ၍အသိမပေးမူ၍ဥပထာကိအလောကကျွေးတို့ကိုလည်းပဲအနမန္တိတဝမသိစီမူ၍အသိမပေးမူ၍ယံပရိနိဗ္ဗာယိယံအကျင်ငါဖျက်ပရိနိဗ္ဗာန်စံခဲ့လေရဤအေတံတို့ကဲ့သို့တပိသာဝကဒေဝသီမပေးဘဲနဲ့ပရိနိဗ္ဗာန်စံရခြင်းသည်မေငါဖျက်အာနပတိရူပံမသိတင်မလျောက်ပတ်တော်သည်သာလင်ဒီဤဒီဧတံဧသောပရိဝိတေကောဤသို့သောအဉ္စီဟောသည့်ဖြစ်တော်မူခဲ့လေပြီဘိက္ခုသံဃာတို့အပေါင်းတို့ကို၎င်းတပိသာဝကအပေါင်းတို့ကို၎င်းတပိတက္ကရကမအပေါင်းတို့ကို၎င်းအတိမပေးဘဲနဲ့မပြောကြဘဲနဲ့ငါဘယပရိနိဗ္ဗာန်စံရမယ်ဆိုရင်ငါဘယအတွက်မသိတော်ဘူးဒါကြောင့်ငါပြသည်တပိသာဝကတို့အတိပေးလေဥမ္မပဲအကြံတခုယန္နုနာဣမအာဘာဒံဝရိယေနပဋိပ္ပနာမေတောဇီဝိတသင်္ဃာရံအဓိဌာယဝိဟရိယံပရိနိဗ္ဗာန်စံယူရလအောင်ယောဂဝရဏကရောက်တော်မူလာတဲ့ဘုရားရှင်ကိုရောင်မြတ်သည်တပိသာဝကတေကိုအတိပေးအောင်မပြောကြအောင်မယ်တပိသာဝကတေကိုမပြောကြသေးခင်ယောဂဝရဏပြင်းထန်လွန်းလို့ပရိနိဗ္ဗာန်စံသွားရင်ဘယ်လိုလုပ်မလဲဒါကြောင့်မို့လို့ယန္နုနာဟံအကယ်၍ယန္နုနာယတိပနာကေဝိအင်္ဂါတိဣမံအာဘာနယခုလိုပရိနိဗ္ဗာန်စံရလအောင်ကရောက်လာတဲ့ယောဂဝေဒနာကို
ဝိရိယေနာရဟတဖလသမပတိဟုသောဝိရိယာဖြင့်ပဋိပန္နမေဒွါတစီ၍အဋ္ဌိယံဟောဒီအာယုသင်္ကာရဆေလတိုင်တိုင်တည်တတ်၍တရားစိတ်ကိုစောက်တည်၍ထာယဗာမူကသာဓုကောင်းလေစွာဒုတိယအကြံရလာတာငါဘုရားရဲ့တပည့်သားဝကနဲ့တကပရိသတ်၄ပါးကိုအတိမပေးပေးနဲ့ငါပြပရိနိဗ္ဗာန်ဆံလို့တော်မတော်ကြည်ပြီဒါကြောင့်မလို့တပည့်သားဝကဒီကအတိပေးဖို့ရန်အချိန်ယူဖို့ရန်အတွက်ငါဘုရားရဲ့ခန္ဓာကိုယ်မှာကာယောက်လာတဲ့ယောဂဝေဒနာတွေကိုဝိရိယေနပဋိပန္နမေတ္တဝါဝိရိယေနရတ္တဖလသမပနေရှင်နေတဲ့ဝိရိယဖြင့်ပဋိပန္နမေတ္တဝါတာစီ၍ဇီဝိတသင်္ခါရံအာယုသင်္ခါရလို့ခေါ်တဲ့အာယုပါလကဖလသမပကိုအဋ္ဌဒဟိယံစောက်တည်ဝိတယဗာမူကအဟောသာဓုဩကောင်းလီစွာတကားအကျံရတတိသာဝကရိအတိမပိသေးခင်ငါဘုရားရဲ့ယူပကာယကြီးပြစ်စည်းမသွားရလီအောဟောဒီအာယုလို့ခေါ်တဲ့ရုပ်ဇီဝိတနံဇီဝိတနှစ်ပါးကိုထိန်းထားနိုင်တဲ့အာယုပါလကဖလသမပဝင်စားပြီးတော့အသက်ကိုငါဖရဲစောင့်ရှောက်ထားရရင်ကောင်းမယ်အဲ့ဒီလိုအကြံဖြစ်ပြီးဘုရားရှင်ကိုရောမြတ်ယူပကာယကရောက်နေတဲ့ယောဂဝရဏာတွေအကုန်ငိမ့်ပြီးတော့ဆယ်လတို့တိုင်တိုင်အသက်တည်၍ရှိပါစေခြင်းအကျိုးငါဘုရားရှင်ကိုရောမြတ်အာယုပါလကဖလသမပဝင်စားပါတယ်ဒီတော့ဝါဇုလပြိနေကစပြီးတော့ဟိုရှိလာလတကဆုံလပြိနေတိုင်အောင်ဆယ်လအတွင်းဟောဒီငါဘုရားရဲ့ယူပကာယကြီးမပြက်စည်းစေရဘူးယူပကာယမှာကရောက်နေတဲ့ယောဂဝရဏတွေငြိမ့်သွားစေရမယ်ဆိုတဲ့ရွေချက်နှစ်ပါးဖြင့်အဲ့ဒီမှာဘုရားရှင်ကိုတော်မြတ်ဖလသမပတ်ကိုဝင်စားလိုက်ပါတယ်တဲ့ဖလသမပတ်ဝင်စားလိုက်ပြီလဲဆိုရောခန္ဓာကိုယ်ဖြစ်ပေါ်နေတဲ့ရောဂဝရဏတွေဟာပဋိပတ်တံပြီးလို့သူတို့ပဲကျုံးလိုက်ကြဆိုတခါတည်းယောဂဝေဒနာဘုရားခန္ဓာမှာအကုန်လုံးငြိမ်ပြီးတော့သက်တာသွားဘုရားကြီးရဲ့ခန္ဓာကိုယ်မှာယူပကာယမှာဖြစ်ပေါ်နေတဲ့ယောဂဝေဒနာတွေတခါတည်းချုပ်ငြိမ်ပြီးတော့သက်တာသွားတယ်ယူပကာယမှာယောဂဝေဒနာငြိမ်သွားဒီတော့ယင်းအသင်္ကတနိဗ္ဗာန်ရဲ့အင်းငြိမ်ဘုံကိုအာယုံယူတဲ့ဖိုလ်စိတ်ဘုရားတန်တန်ဖြစ်လာတဲ့အချိန်မှာယောဂပျောက်သွားတယ်လို့ဒီလိုတို့ပေးတာဒါလိုရင်းမှတ်ကြရအောင်အဲ့လိုယောဂဝေဒနာပြောက်ပြီးတော့သက်သာသွားပြီလေဆိုရောဘုရားရှင်ကိုရောမြတ်အာနန္ဒာကိုခေါ်တယ်မနေ့သောသောဝေသာလီမျိုးတဲ့ဘုရားဆွမ်းခံကြွသောသောကတော့ဆွမ်းခံမကြွနိုင်ဘူးယခုတော့ယောဂဝေဒနာပြောက်လို့ဘုရားဆွမ်းခံကြွတယ်ဆွမ်းခံကြွပြီးတော့ဘောဗနာသမဏိဝါသင်တော်ပတ္တစီဝရမဟာရဝေသာလင်ပိဏယပါဝီတိဝေသာလီယံပိဏယသရိတော်ပိစ္ဆာပါဏပိဏပါဒပရိကံတော်အာသမန္တံအာနန္ဒာအာမန္တိတိမနေ့သောသောဝေသာလီမျိုးတဲ့ဆွမ်းခံကြွပြီးတော့ဆွမ်းပုံပေးပြီးတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်အာနန္ဒကိုယ်တော်မြတ်ကိုမိန့်တော်မူတယ်ကနာဟိအာနန္ဒနိတိဒဏ္ဏယေနသာပါလံစီတိယံတေနုပသင်္ကမိတ္တမအာနန္ဒငါဘုရားရဲ့တန်တော်ပါနဲ့ကာသလီမကြီးဘောအာနန္ဒနိတိဒဏ္ဏသမခံလို့ခေါ်တဲ့ထိုင်စရာအခင်ကိုအာကနာဟိယူဆောင်ခဲ့ပါလောယေနသာပါလစီတိယံတေနုပသင်္ကမိတ္တမသာပါလစီတိကိုသွားကြကုန်သောတဲ့ဘာတို့သွားမှလဲဒီဝဝိဟာရထာယနေ့ကင်းမှာရှင်းရှင်းလင်းလင်းကွယ်ခြေသာအာနန္ဒမင်းနဲ့ကနဲ့နှစ်ပါးသေးသာပါလစီတိလို့ခေါ်တဲ့အဲ့ဒီသာပါလနတ်ကွန်းကြီးရဲ့နေရာမှာဆောက်လို့အပ်တဲ့ကျောင်းတိတ်ကြီးမှာသွားပြီးတော့မင်းနဲ့ကနဲ့နှစ်ပါးတဲ့ချမ်းချမ်းသာသာသတင်း300အောင်စမ်းမခံထိုင်ကင်းလေးယူပြီးတော့လိုက်ခဲဧဝမဏီကောင်းလာပါပြီအာနန္ဒကိုရောမြတ်ကသမကနေရာထိုင်ခင်းယူဘုရားနောက်ကနေပါသွားအဲဒီသာပါလစေတီလို့ခေါ်တဲ့နတ်ကွန်းနတ်စင်ကြီးရဲ့နေရာမှာဆောက်လို့ရတဲ့ကျောင်းကြီးရောက်ပြီဆိုတဲ့အခါကျတော့မှအညတရသမေဒုက္ခမူလေပညာတိအာဒနိနိတိတိသစ်ပင်ရင်တခုမှဘုရားရှင်ကိုရောမြတ်အတွက်ခင်းထားသောနေရာမှာဘုရားရှင်ကိုရောမြတ်ထိုင်နေအာနန္ဒကိုရောမြတ်ကလည်းပဲအဲဒီဘုရားရဲ့အနီးအပားမှာလက်အုပ်ချီးပြီးတော့ဘုရားဗာမိတ်မလဲလို့စောင့်ပြီးတော့အဲဒီမှာအာနန္ဒာဖယားရှိထိုက်အဲ့ဒီမှာဘုရားမိန့်တော်မူတဲ့ဇာကယတကတသိအာနန္ဒသတ္တရောဣတိပါဒပါဝိတပုလိကတယာနိကတဝုတုကတအနုဋ္ဌိတာပရိစိတာသုတမရတ္တာဘောကြာဇာနန္ဒပါဝိတပွားမြတ်တမေဘုလိကတဂျိမ်ပံများစွာလိလာထမေပါဝိတပုလိကတဂျိမ်ပံများစွာလိလာပွားမြတ်အတုတ္တမေဆိုလို့ရှိရင်
အဲ့ဒီအဋ္ဌိပ၄ပါးကိုကြာကြာနာနာပွားများလေ့လာနိုင်နေတဲ့ပုဂ္ဂိုလ်ဟာအာခင်ခမာနောတကယ်လို့နေခြင်းသပ္ပဆိုလို့ရှိခြင်းကပ္ပံဝါအသက်တန်ပြည့်အောင်လဲနေနိုင်တယ်ကပ္ပဝါသေတံဝါအသက်တန်တဲ့ပို့ပြီးတော့လည်းပဲနေမယ်ဆိုရင်နေနိုင်တယ်ဘုရားဒီစကားမိမ့်ပါအဋ္ဌိပ၄ပါးကိုသတိချာချာပွားထားတဲ့ပုဂ္ဂိုလ်ဟာအသက်တန်ပြည့်အောင်လဲနေနိုင်တယ်အသက်တန်တဲ့ကြော်ပြီးတော့နေမယ်ဆိုရင်လည်းနေနိုင်တယ်ငါဘုရားလည်းပဲအဲ့ဒီလိုအဋ္ဌိပ၄ပါးကိုနေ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 ပွားထားပြီးပြီချစ်သားအနန္ဒာဘုရားပြောပါတယ်ဒါကြောင့်မို့လို့ငါဘုရားလည်းပဲအသက်တန်ပြည့်အောင်၎င်းအသက်တန်ကိုကြုံ၍၎င်းနေမယ်ဆိုရင်နေနိုင်ပြီချစ်သားအနန္ဒာလို့ပြောတယ်ဒီတော့အသက်တန်ဒီထိုအချိန်တုန်းကဘယ်လောက်တန်းလဲဆိုလို့ရှိရင်တရားတန်းဖြစ်ပါတယ်ဘုရားရှင်ကိုရောမြတ်သက်တော်80အတွင်းမှဒီစကားမိတ်နေတယ်အဲ့ဒီလိုဘုရားကမိမ့်ပင်မိမ့်ညာတော်လဲပဲအာနန္ဒာကိုရောမြတ်ကဘာမှမလျှောက်မိဘူးယထာတံမာရိဏပယုတ်ထိတစိတ်တော်တွေမာနကြီးနှောက်ရှက်ထားသလိုဖြစ်ပြီးတော့အဲ့ဒီမှာအာနန္ဒာဟာမေ့ပြီးတော့ဘုရားပြောတဲ့စကားကိုတတိလိပြီးငေးကြောင်ပြီးတော့ကြည်နေပြီအာနန္ဒာဘာမှမပြောပြဘူးဘုရားကတစ်ကြိမ်ထပ်ပြောတယ်နှစ်ကြိမ်ထပ်ပြောတယ်သုံးကြိမ်ထပ်ပြောတယ်အာနန္ဒာဘာမှမလျှောက်လိုက်ဘူးအဋ္ဌိပ၄ပါးကြာကြာနာနာပွားထားရင်သက်တမ်းပြည့်အောင်ငါဘုရားနေနိုင်တဲ့ခြေသားအာနန္ဒာကြော်ပြီးတော့နေမယ်ဆိုရင်လည်းနေနိုင်တယ်လို့ဘုရားသုံးချိန်ပြောရင်းနဲ့အာနန္ဒာဘာမှမလျှောက်ဖြစ်တော့မင်းနေအဲ့လိုသတိလစ်ပြီးတော့အာနန္ဒာငေးနေတော့ဘုရားကအဲဒီသုံးချိန်ပြောလို့မှဒီအာနန္ဒာငါဘုရားဘာမှမလျှောက်ဘူးကိစ္စတော့အာနန္ဒာငါဘုရားထံတော်ဘာ၌ကာစားလိမ့်မညီဘောအာနန္ဒာတွင်သင်သည်ကိစ္စသွားတဲ့ကြည်လို့ခြေသားအာနန္ဒာမင်းသွားတော့ကွာမင်းသွားပြီးတော့သင့်တင်သောနေရာမှာမင်းချိတ်လို့သွားနေပြီးတော့ယသဟဲ့လားကမနတအချင်းသွားခြင်းရဲ့ကာလကာကိုတွန်းသင်ခြေသားအာနန္ဒာသည်မင်းရဲ့သည့်ဒီတန်ကမနတို့သွားခြင်းကိုကြောက်ဤစိတ်ကြိတ်ပြုပြီးတော့သွားပြီးလို့မင်းသင့်တင်တဲ့နေရာသွားပြီးတော့နေပြီးတော့လဲဆိုရောအာနန္ဒာအဲ့ဒီစကားကြတော့မှသူတတိယလားအဲ့ဒီလိုအချိန်ကြတော့မှသတိရလာပြီးတော့ဘုရားကိုယုတိသွားလက်အုပ်ကြီးမို့ရှိခုပြီးတော့မှသူ့နေရာထိုင်လေးသူ့ကင်ပြီးတော့နောက်ဆုံးနဲ့လက်အုပ်ကြီးပြီးသင်းတယ်လျှောက်ပါတော့အညတရသမေရုက္ခမူလီနိတိဒီပေါ့သစ်ပင်ရင်တစ်ခုသွားပြီးတော့တယောက်ထဲအဲ့ဒီမှာအာနန္ဒာထိုင်နေတယ်တဲ့ဘုရားအာနန္ဒာမကနိုင်ရှာဘူးဘုရားကမင်းသွားတော့ဆိုတော့ဘယ်ကလို့ရတော့အရင်နမိတ်ပြောနေတာအာနန္ဒာဘာမှမသိရှာဘူးအဲ့ဒီလိုအချိန်ဘလူဝင်ရောက်လာတယ်လဲဆိုလို့ရှိရင်အတကောမာရောပါပိမာယေနဘဂဝါတိနုပသင်္ကမိတာကောတောကာ၌ပါပိမာယုတ်မာလှစွာသောမာရောမန်ကြီးသည်မာရောမနကြီးသည်ယေနဘဂဝါတိနုပသင်္ကမိဖယားရှိရာချင်းကပြီလာခဲ့လေပြီဥပသင်္ကမိတော်ဧကမန္တံအထာတိချင်းကပြီသင်းတယ်လျောက်ပါကောင်းမြတ်သောနေရာမှာမတ်တရခဲ့လေပြီမာနကတော့မတ်တပေါ်ပြတို့ပိသလို့ဘဲထိုင်ပါလဲနော်အဲ့ဒါမတ္တပဲရှိခုတယ်လည်းမပါဘူးပရိသတ်တောင်းတနည်းအမြတ်စွာဘုရားဤအနိအပတနည်းရာကနေမာရဏကြီးသည်မတ္တရက်ပြီးမြတ်စွာဘုရားကိုလျှောက်ပရိနိဗ္ဗာတုဒါနိဗ္ဗာန်ဒီဘဂဝါပရိနိဗ္ဗာတုသူကတော်ပရိနိဗ္ဗာနကာလောဒါနိဗ္ဗာန်ဒီဘဂဝတော်ဗန္ဒီယရှင်ဘုရားဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်ဒါနိဤဒါနိယခုကနပရိနိဗ္ဗာတုပရိနိဗ္ဗာန်စံတော်မူပါတော်လားဘုရားဘုရားရှင်ကိုယ်တော်မြတ်ကအာယုကပတ်လုံး၎င်းအာယုကတဲ့ကျော်လွန်ပြီ၎င်းအဋ္ဌိပါ၄ပါးပွားပြီးတော့နေမယ်ဆိုရင်နေနိုင်တယ်လို့ဖလသမဘာဝင်စားပြီးတော့နေလိုက်မယ်ဆိုလို့ရှိရင်လည်းယောဂဝရဏပြောင်းချင်းပြီးတော့ကျန်းကျန်းသာသာနေမယ်ဆိုရင်နေနိုင်တယ်လို့ရှင်အာနန္ဒာကိုမိန့်တော်မူခဲ့တယ်အာနန္ဒာဘာမှမလျှောက်ဖြစ်မာနကဝင်ရောက်ပြီးတော့အရှင်ဘုရားခမြန်မြန်သာပြိဋိဘံသံတော်မူပါတော်လားဘုရားမာနဝင်လာပရိနိဗ္ဗာန်ကာလောတဏိဗ္ဗာန်ဒီဘဂဝတောဘဂဝတောဘုရားရှင်ကိုရောမြတ်ရဲ့အယံကာလောဤအခါဒီကပရိနိဗ္ဗာန်ကာလောပရိနိဗ္ဗာန်ဆံရမယ်အချိန်ကရောက်ပါပြီပရိနိဗ္ဗာန်ဆံဖို့အချိန်ကြပြီအရှင်ဘုရားပရိနိဗ္ဗာန်ဆံဖို့တော်ပါပြီပရိနိဗ္ဗာန်ဆံမှာရောလာမြတ်စွာဘုရားဒီတော့နောက်ကြောင့်ဒီသူပြန်ပြီးတော့လျှောက်သေးတယ်အရှင်ဘုရားတပည့်တော်ကိုအရှင်ဘုရားဟိုဘုရားဖြစ်ပြီးကစားအထမတ္တဟရှိကူမြောက်တတ္တဟကစိတ်ကြောင်းညောင်မင်းရင်မှနေတုန်းကတပည့်တော်လာပြီးတော့အရှင်ဘုရားကိုရောက်တယ်အဲ့ဒီတုန်းကလည်းပဲအဲ့ဒီတုန်းကလည်းပဲဘုရားဖြစ်ပြီးလို့မှခொနည်းရဲ့ရှိလီပဲကြာသေးတယ်မာနကပြိဋိဘံသံမာရုလို့ရောက်တယ်ဗျအဲ့ဒီတုန်းကလည်းဘုရားဖြစ်ပြီးလို့မှခொနည်းရဲ့ရှိလီဘာမှမကြာသေးဘူး
အဲ့ဒီတော့ကလည်းပဲပြိဋိဘာသံမာတော်တဲ့မန္တကြီးရောက်လာပြီးတော့လျှောက်ပါဝကရဲလို့တပန်းမှမပေါ်သေးတဲ့အချိန်တည်းကမန္တကလာတာအဲ့ဒီမှာဘုရားကပါပြန်ပြောလိုက်လေတူချုံရမယ်ဆိုလို့ကြည့်ရင်မန္တကြီးငါဘုရားရဲ့ဘေခုနေဥပါဒကဥပါသိကပရိသတ်၄ပါးအဲ့ဒီပရိသတ်၄ပါးဟာငါဘုရားဟောကြားထားတဲ့တရားဒီကိုကောင်းစွာသဘောမပေါက်နားမလည်သေးသည်မြတ်ကာလပတ်လုံးဝိယတာဝိနိတာဝိသရဏဘုသူတာဓမ္မတရာဓမ္မနုဓမ္မပฏิပါဏသာမိစီပฏิပါဏအနုဓမ္မစာရီနော။ငါပြဟောတာတဲ့နိခေင္ကာယပိဋကသုံးပုံကိုသူတို့မတက်မြောက်သေးသမျှကာလပတ်လုံး။တက်မြောက်ပြီးပြန်တော့လေပဲအဲ့ဒီတက်မြောက်တဲ့ငါပြဟောတာတဲ့နိခေင္ကာယပိဋကသုံးပုံကိုတက်မြောက်ပြီးတဲ့ပရိသတ်၄ပါးသည်မကျင့်ကြံနိုင်သေးသမျှကာလပတ်လုံး။တက်လေတက်တယ်ကျင့်လေကျင့်နိုင်တယ်ဆိုတဲ့သာဝကတွေရှိပြီ။အဲ့ဒီတန်းလဲတက်တယ်ကျင်းလဲကျင်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာဥပ္ပန္နံပရပဝါဒံဖြစ်ပေါ်လာတဲ့သူတော်ဘာတို့ရဲ့ဆန့်ကျင်ဘက်ဝါဒကိုမိမိဆရာဝါဒကိုမိမိလက်ဆုပ်လက်ကင်ကောင်းကောင်းကြီးသင်ကြားတတ်ပြီးတော့ဆန့်ကျင်ဘက်ဝါဒဒီကိုတခါတည်းမဖြည့်ရှင်းနိုင်သေးသည်မြကာလမှတ်လို့ငါဖယပရိနိဗ္ဗာန်မဆံသေးဘူးမာနကြီးတဲ့ဘုရားကဒီလိုပြောလိုက်တပည့်သာဝကတွေကိုငဲ့ပြီးဘေကုဘေကုနီဥပါဒကဥပါသိကပရိသတ်၄ပါးနိခေင္ကာယပိဋကသုံးပုံမတတ်သေးသမျှမကျင့်နိုင်သေးသမျှတန်လဲတက်ပြီးကျင့်လဲကျင့်နိုင်ပြီဆိုတဲ့အဲ့ဒီတပည့်သာဝကတွေဟာဟောဒီလောကရှိတဲ့ပုဂ္ဂိုလ်တွေကိုနာအာသိကိတန္နိနာဒေသိတန္နိနာပတ္တပိတန္နိနာဝိဝရိတန္တိစသည်ဖြင့်ပေါ့ကောင်းကောင်းကြီးမဟောကြားနိုင်သေးသမျှမဖော်ပြနိုင်သေးသမျှကာလပတ်လုံးဥပ္ပန္နပရဘဝနာသဟတမေနသုနေကဟိတံနေကဟိတဝဘုရားရည်ရွယ်ချက်ဘုရင်တော်ပရိသတ်စဉ်းစားကြည့်နော်။ဥပ္ပန္နံဖြစ်ပေါ်ပြီးလာသောပရဘဝတံသူရဘာတို့ရဲ့ဆန့်ကျင်ဘဝဒတွေကိုသူနေကဟိတံနေကိတဝါကောင်းကောင်းကြီးနှိမ်နှင်းပြည့်၍ဆန့်ကျင်ဘဝဒတွေကိုမနှိမ်နှင်းနိုင်သေးသည်မြတ်ကာလပါလို့ငါဘုရားပရိနိဗ္ဗာန်မဆံသေးဘူး။ဘုရားကဘုရားဖြစ်ပြီးသားတဲ့ကဒီလိုကိုကျင်းဝပြီးတော့လာခဲ့။ဆန့်ကျင်ဘပုဂ္ဂိုလ်တွေရဲ့ဆန့်ကျင်ဘဝဒမှန်သမျှအကုန်လုံးတကားနဲ့ပြည့်ရှင်းပြီးမှငါဘုရားပရိနိဗ္ဗာန်ဆံမေ။ဒါကြောင့်မို့လို့မာနကြီးသင်မလျှောက်နေအဲ့ဒီတုန်းကပြောဘူးယခုအရှင်ဘုရား44နှစ်ဘုရားဖြစ်ပြီးပြီယခုဝါဆိုလို့ရှိရင်45ဝါပါအရှင်ဘုရားရဲ့ပရိသတ်၄ပါးဟာပြည့်စုံပါပြီဘုရားဘေကုဘေကုနီဥပါဒကဥပါသိကပရိသတ်၄ပါးမှာပဲပရိယပရိပတ်ဆွဲစုံမြောက်ပုဂ္ဂိုလ်တွေပေါ်ထွက်ရလာပါပြီအဲ့လိုဆွဲစုံမြောက်ပုဂ္ဂိုလ်တွေပေါ်ထွက်လာပြီးတော့ပရဘဝဒလို့ခေါ်တဲ့ဆန့်ကျင်ဘက်ဝါဒတွေကိုလည်းပဲနှိမ်နှင်းနိုင်တဲ့အချိန်ရောက်ပါပြီ။ဒါကြောင့်သာသနာတော်ကြီးအိတ်တင်းစီဝဖီတင်းစပြည့်ပြည့်စုံစုံကြီးထွန်းကားနေပြီးပြည့်လို့အရှင်ဘုရားပြိဋိဘံဆံဖို့အချိန်ကြီးပါဒါကြောင့်အရှင်ဘုရားပြိဋိဘံသာဆံပါတော့မန္တကြီးလျှောက်ဒီအကမဘုရားရှင်ကိုရောမြတ်ကအဘောတုဂောတွန်ပါပြီးမှအဘောတုဂောတွန်ပါပြီးမှဟောဟီပါပြီမဟဲ့မယုတ်တွင်သည်အဘောတုကအကြောင်းကြမဲ့ဟောဤဖြစ်လိုက်သမ်းပါမင်းပါမစိုးရီပဏီနဲ့အကြောင်းကြမဲ့နေပါငါဖျားပရိနိဗ္ဗာန်ဆံဖို့မဆံဖို့အတွက်မင်းပါမပူဇော်ရမလို့နာစီရန်တတကတ္တသာပရိနိဗ္ဗာန်ဘဝိသတိဓာတကတ္တသာငါဘုရားရှင်ကိုရောမြတ်ရဲ့နာစီရန်မကြမြင့်တဲ့ကာလမှာပင်လေပရိနိဗ္ဗာန်ပရိနိဗ္ဗာန်ဆံယူခြင်းသည်ဘဝိသတိဖြစ်ပါလိမ့်မယ်ငါဘုရားမကြခင်သောကာလမှာပင်ပြိဋိဘံဆံရလိမ့်မေဤတော့ဒိဋ္ဌံမာသနာအစ္စီနာတတဂတောပြိဋိဘာယိတတိဤတော့ဤယခုလမှာပဋ္ဌာယသေဒိဋ္ဌံမာသနာသုံးလတော်ကိုအစ္စီနာလွန်သောအခါနဲ့ပြိဋိဘာယိတတိပြိဋိဘံဆံပြီလိမ့်မေဤမှဆက်၍သုံးလကြံသောအခါမှာငါဘုရားပြိဋိဘံဆံတော့မေလို့ဘုရားရှင်ကိုရောမြတ်မိန့်တော်မူခဲ့ပါတယ်ဒီတော့ရည်ဒီနေရာမှာဘုန်းကြီးပါတွေကိုအချင်းယုံသွားတယ်ဆိုလို့ရှိရင်ဝါကြွတ်တော်မူလို့ဘယသာဝတိကြွရာရဲ့ရာဇဂျူကြွရာရဲ့အဲ့ဓာတွေအချင်းယုံသွားဘုရားရှင်ကိုရောမြတ်အဲ့ဒီဝေလူဝါရွာကနေဝါကြွတ်တဲ့အခါသာဝတိကြွရှင်သာရိပုတ္တရာကြီးပြိဋိဘံသံဝေလူဝါရွာကနေပြီးတော့သာဝတိကနေရာဇဂျူရာဇဂျူကြွရှင်မမောက်လံကိုရောကြီးပြိဋိဘံသံလက်ဝဲလက်ရတပည့်ကြီးနှစ်ပါးဖယားပရိနိဗ္ဗာန်မဆံမီတဲ့တဇောင်မုံလာပြီနေ့မှာသာတိပုဇ္ဇကုရောကြီးပရိနိဗ္ဗာန်ကြွတယ်တဇောင်မုံလာကွယ်နေ့မှာရှင်မောက္ကလံကုရောကြီးပရိနိဗ္ဗာန်ကြွလဲဝဲလဲရတပည့်ကြီးနှစ်ပါးတခါတည်းမရှိချော
အဲ့ဒီကနေတပြည့်တပြည့်ခရီးဒေသစာတွေကြွရင်းနဲ့ဘုရားရှင်ကိုတော်မြတ်လှဲ့လေလှဲ့လေပြီးတော့လာလိုက်တာယခုသာပါလသေတိမာတဲ့ကြည်သာတိဏမာသနာဣဇေနတတကတသပရိနိဗ္ဗာန်ဘုရား၃လကြာငါဖျက်ပရိနိဗ္ဗာန်စံမယ်ဆိုတော့တဘိုးတွယ်လမ်းပြင်းနေရောက်သွားပြီတို့ပိသာကြီးတဘိုးတွယ်လမ်းပြင်းနေကနေတပေါင်းလာပြီတပေါင်းလာပြီကတကူးလာပြီတကူးလာပြီကကစုံလာပြီ၃လပဲကြာတော့အဲ့ဒီ၃လကြာငါဖျက်ပရိနိဗ္ဗာန်စံလိုက်မယ်ဒါကြောင့်မိမမစိုးရင်ပူဆွေးပြီးတော့မနေနဲ့ဆိုပြီးတော့မာနကြီးနှင်ထုတ်လိုက်တော့မာနကြီးကဩဘုရားသိကြတော့မမမဟုတ်ပဲဆိုပြီးတော့သူကခအေးအေးပဲတကားလဲဒီမှာစိတ်ချပြီးတော့သူမာနကြီးသူ့နေရာဌာနပြန်သူ့နေရာဌာနမာနပြန်သွားပြီလဲဆိုရအထာကောဘဂဝါအာယုသင်္ဃာရံအထာကောဘဂဝါအာစီရာပကံတေမာရေပါပိမေယုံမှန်လားသောမာယုတ်ကြီးသည်အာစီရာပက္ကံဒီဘုရားရှင်ကိုရောင်မြတ်ရဲ့အနိပါကဖဲခွာ၍မကြမြင့်မီဒါကောဒုက္ခနဲ့ဘဂဝါဘုရားရှင်ကိုရောင်မြတ်ကြီးသည်အာယုသင်္ဃာရံအသက်ကိုစောင့်ရှောက်နိုင်တဲ့ယောဂဝရဏတွေကိုတမ်းမြစ်ထနိုင်ပါれဆိုတဲ့အာယုပါလကဖလသမပါကိုဩသိစီသွန့်လွတ်တော်မူခဲ့လေပြီအာယုသင်္ဃာရလွတ်ဆိုတာဒါပဲအာယုပါလကဖလသမပအသက်နဲ့ခန္ဓာကိုထိန်းထားနိုင်တဲ့သမပကိုငါမဝင်စားတော့ဘူးလို့သုံးပြချက်ချလိုက်တာအဲ့ဒါအာယုသင်္ခါရလွတ်တယ်တဲ့သာပါလစေတီအာယုသင်္ခါရလွတ်လိုက်ပြီးဘယ်ကနေဘယ်အထိလဲဆိုလို့ရှိရင်တဘိုးတွဲလာပြီကနေပြီးတော့ကဆုံလာပြီအထိအဲ့ဒီ၃လအတွင်းလောက်ပဲအသက်နဲ့ခန္ဓာမြေအောင်ငါဖရစောင့်ရှောက်တော့မယ်ဟိုဘက်ဆိုရင်တော့ငါဖရရဲ့ယူပကာယကြီးကိုဒီသမာပတ်နဲ့ငါဖရထိမ့်မထားတော့ဘူးအာယုပါလကဖလသမာပတ်မဝင်စားတော့ဘူးရေလို့စွန့်စွန့်လိုက်ချင်းကိုပင်လင်ဒါအာယုသင်္ကာရလွတ်တယ်လို့ဒီလိုမှတ်ရဒီတော့ဖရရှင်ကိုရောမြအာယုသင်္ကာရလွတ်တော်မူလိုက်ပြီဆိုတော့ဖရရဲ့စိတ်တော်တွေဘယ်လိုဖြစ်သွားလဲဟောဒီယူပကာယသင်္ခတနေမှာရှိနေတဲ့ဟောဒီယုံနံနှစ်ပါးမှာဖရရှင်ရဲ့နန္တရားကိုတော့အသာဖယ်ထားလိုက်ပါသင်္ခတနေမှာဖြစ်နေတဲ့ဟောဒီယုတ်တရားကြီးပေါ်မှာဗျာတိဒုက္ခဆိုရက်အနာယောဂနှိမ့်စေခံရတဲ့ဒုက္ခဝေဒနာကြီးသရဒုက္ခလို့ခေါ်တဲ့80တွင်းချင်းနှင်းဝေရလို့အိုမင်းရှင်းရတဲ့ဒုက္ခဝေဒနာကြီးအဲဒီလိုဒုက္ခဝေဒနာကြီးနှိမ့်စေနေတဲ့ဒီယူပကာယကြီးကိုငါစွန့်ပစ်ပြီးတော့တနည်းပြောရင်သင်္ခတဓမ္မကြီးကိုစွန့်ပစ်ပြီးတော့အသင်္ခတနေကိုငါဖယမကြခင်သွားရတော့မေလို့ဝမ်းသာတော်မူလွန်းလို့တာကောဘဂဝါဧတမတံဝိရိတဝတာယံဝေလာယံဣမံဥဒါနံဥဒါနိတိတာကောတုကဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်တာယံဝေလာယံတို့အချိန်၌ဧတမတံတို့ကဲ့သို့သင်္ကတတရားတွေအကုန်စွန့်၍အသင်္ကတတာဝင်ရောက်ရပါတော့မယ်ဆိုတဲ့အကြောင်းကိုဝိရိတဝါကောင်းစွာတင်တင်ဘုရားရှင်ကိုရောမြတ်သိမြင်တော်မူခဲ့သည်ဖြစ်၍ဣမံဥဒါနံဤကဲ့သို့ဝမ်းသာတဲ့ဥဒံစကားကိုဥဒါနေသည်ကျူးရင်တော်မူခဲ့လေပြီတုလမတုလင်းသသံဘဝံဘဝသင်္ကာရမဝတ္တိမုနိဧဇတာရတောသမာဟိတောအဘိန္ဒီကဝစမိဝတ္တသံဘဝံတုလမတုလင်းသသံဘဝံဘဝသင်္ကာရမဝတ္တိမုနိဧဇတာရတောသမာဟိတောအဘိန္ဒီကဝစမိဝတ္တသံဘဝံမုနိဘုရားရှင်ကိုယ်တော်မြတ်ကြီးသည်တုလင်းစာကာမဝဆရကုသိုလ်ကံကို၎င်းတုလင်းစာကာမဝဆရကံကို၎င်းကာမဝဆရကံဆိုတာအကုသိုလ်ကံရောကုသိုလ်ကံရောအကုလုံးကာမနဲ့ရှိတဲ့ကံတရားတွေဒါကြောင့်တုလင်းစာကာမဝဆရကံကို၎င်းအတုလင်းစာမဟေကုကံကို၎င်းဒုလမတုလင်းစာသံဘဝဘဝသင်္ဃာရံဘဝအထွေတွေကိုတက္ခတက္ခပြုပြင်တတ်သောဒုလမတုလင်းသာသံဘဝံဘဝသင်္ခါရမဝတ္တိမုဏိသံဘဝံခန္ဓာအာရဏတတိကိုတတလေလေပြည့်စည်တတ်သောဘဝသင်္ခါရံဘဝအထွေတွေကိုတက္ကတက္ကပြုပြင်တတ်သောဒုလင်းသာကာမဝရကံကိုလောကအတုလင်းသာမေကုကံကိုလောကအဝတ္တိစွန့်လွတ်တော်မူခဲ့လေပြီဟောဒီဘဝတွေကိုတက္ကတက္ကပြည့်စည်တတ်တဲ့ကာမကံတွေရောယူပကံတွေရောအာယူပကံတွေရောအဲ့ဒီဘုံ31မှာထက်ခါထက်ခါပြည့်စည်တတ်တဲ့ကံတရားမှန်မှန်မြအဝတ်သတိတဲ့အကုန်လုံးငါဖရဆွန့်ပြပြီခန္ဓာသစ်ကိုထက်ခါထက်ခါတိစားအောင်မဲ့ကံမှန်မှန်မြငါဖရအကုန်လုံးဆွန့်ပြပြီဣဇဒရတောသမာဟိတောအဘိန္ဒီကဝစမိဝတ္တသံဘဝံသင်္ကာမတိသေးစစ်ပွဲဥ၌မဟာယောတော်စစ်ဘုံမူကြီးသည်
ဝေရီနန်းရန်သူတို့ရဲ့ကဝဆန်းချက်ဝုံမိန်ညိုကိုပိန်တတိဤဝါဖြည့်စည်လိုက်လီပြီတကဲ့သောဧဝမေဝဧဝနတ္တပမာထာယုတို့အတူမုနီမုနီငါဘာတရေတို့တော်ဗျာရှင်ကိုရောမြတ်ကြီးသည်ဣဇဒရတော်မိမိအတွင်းတန်တန်း၌ပူလျောသောနှစ်သက်သောစေတကြီးသည်ဖြစ်၍ပမာဟိတောကောင်းစွာတည်ကြည်သောစေတရှိသည်ဖြစ်၍ဘဝသင်္ဃာရံဘဝအထွေတွေကိုတက္ကတက္ကပြည့်စည်တတ်သောသံဘဝခန္ဓာအရဏတတ်တို့ကိုတတ်တလဲလဲပြည့်စည်တတ်သောတုလင်းသာကာမဝဒနာကုသိုလ်ကံကိုလကောင်ကာမဝဒကံကိုလအတုလင်းသာမေကုကံကိုလကောင်အဘိန္ဒီကောင်းစွာမသွေဖြည့်စည်တော်မူကဲ့လေပြီဣတိဤသို့ဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်ဣမံဥဒါနံဤကဲ့သို့ဝန်သာပါတိဆိုတဲ့ဥဒန်းစကားကိုဥဒါနေသည်ကောင်းစွာမသွေကျူးရင်တော်မူခဲ့ပါပဲသတည်းဒီတော့အဲ့ဒီဂါတာဝချင်းချုပ်လိုက်လို့ရှိတိုက်ပွဲမှာတကားရဲရဲရင်လှစွာသောစစ်ပူမှုကြီးသည်ရန်သူရဲ့ချက်ဝတ်မင်းညိုကိုဓာတ်တွေလှန်နေနဲ့ဖောက်ခွဲလိုက်သလိုဘဝကိုတက်ကတက်ကပြည့်စည်တတ်တဲ့ဟောဒီကံလို့ခေါ်တဲ့သင်္ခါရတရားကိုငါအကုန်ဖျက်ဆီးလိုက်ပြီဒါကြောင့်ငါဖယားသည်နောက်တတပံခန္ဓာအင်ကိုတီဆောက်အောင်မဲ့ကံဆိုးတဲ့သင်္ခါရတရားငါဖယားမရှိတော့ဘူးဆိုပြီးတော့ဝမ်းသာတာအဲ့လိုဝမ်းသာလို့ဥဒံကျူးလဲကျူးလိုက်ရောဘာဖြစ်သွားသလဲမဟာဘူမိသာလောအဟောတိဘိန္ဒနကောသလောမဟံတော်တဲ့ကျက်သိင်းဒီထလောက်အောင်အကြီးအကျယ်တကားတဲ့မြေကြီးတုံဟိပြီးတော့သွားတယ်မဟာဘူမိသာလမြေကြီးတုံအဲ့လိုမြေကြီးအကြီးအကျယ်တုံလှုပ်သွားပြီလဲဆိုရောရှင်အာနန္ဒကိုရောမြတ်အဲ့ဒီမှာလန့်သွားတယ်သောသောကတော့ရှင်အာနန္ဒကိုရောမြတ်ဘုရားရှိဘာမှရှောက်ရမှမသိဘူးယခုတော့အစီယံဝတ္တဘောအာဘူတံဝတ္တဘောအံ့ဩစရာကောင်းလိုက်တာလက်ပြည့်တီအာကြီးစရာကောင်းလိုက်တာကြောက်စရာကောင်းလိုက်တာမြေကြီးပါလို့လှုပ်ပါလိမ့်မလဲအာနန္ဒတန်အန်တောကြီးပြပြီးတော့ဘုရားရှင်ကိုရောမြတ်ရှိရာအာနန္ဒကြွလာပြီးတော့ဘုရားကိုလာလျှောက်ကြောင်းမဲ့ဖွေရာကောင်းလောက်အောင်ကျက်သီးမွင့်ရင်ထလာအောင်မြေကြီးတုံသွားပါတယ်ဘုရားဘယ်အကြောင်းကြောင့်မြေကြီးတုံနေဆိုတာဘုရားတပည့်တော်မသိပါဘူးဒီလိုလျှောက်တာတဲ့အခါမှာဘုရားရှင်ကိုရောမြတ်ကအဲ့ဒီမှာမဟာဘူမိဇာလအထမဟာဘူမိဇာလမြေကြီးလှုပ်ခြင်းရဲ့အကြောင်းရှင်းပါအဲ့ဒီမှာအာနန္ဒကိုဟောတယ်ညီကြီးအလှုပ်ချင်းအကြောင်းရှင်းပါဟောပြီးတော့ပရိသတ်ရှင်းပါအကြောင်းဟောအဘိဘာရဏရှင်းပါဆက်ဟောဝိမောကရှင်းပါဆက်ပြီးတော့ဟောအဲ့ဒါရှင်းပါတရားတွေအာနန္ဒဟောပြီးတော့ပြတော်မှာဘုရားရှင်ကိုရောမြတ်သည်ဩအာယုသင်္ခါရလွတ်တော်မူတဲ့အသက်နဲ့ကန္တာထိမ့်တာမဲ့ဖလသမဘာဘုရားရှင်ကိုရောမြတ်မဝင်စားတော့ဘူးဒါကြောင့်မို့လို့ညီကြီးလှုပ်တာပဲလို့အာနန္ဒသိသွားဘုရားကပွင့်ပြောပြီးကိုငါဘုရားအာယုသင်္ခါရလွတ်လိုက်လို့ညီကြီးလှုပ်တာအဲ့ဒီအကြောင်းတရားခုနကမြေလုချင်းအကြောင်းရှင်းပါဒါထက်ပြောတော့အာနန္ဒသိသွားတယ်။ဩဖယံအာယုသင်္ခါရလုပြီးပရိနိဗ္ဗာန်သံဖို့သုံးလာတဲ့ကြာတော့တယ်ဆိုပေ။ဒါကြောင့်မြေကြီးလုတာဆိုတော့မှအဲ့ဒီတော့မှအာနန္ဒထတောင်းပါနဲ့တိတ္တုဗန္ဒီဘဂဝါကပန္တိတ္တုသူကတော့ကပံဘူဇနာဟိတာယဘူဇနာသူကာယလောကနုကံပါယအတ္တယဟိတာယသူကာယဒေဝမနုဿာနံဘဂဝါဘုရားရှင်ကိုရောမြတ်ကြီးဗျာဘဂဝါဘုံတော်ကျောင်းပါသင်ဘုရားရှင်ကိုရောမြတ်ဗျာဘဂဝါဘုရားရှင်ကိုရောမြတ်ကြီးသည်တိတ္တုကပံအာယုကပါလုံကပဝတိတံဝအာယုကတဲ့ကျွလွန်၍၎င်းတိတ္တုတည်နေတော်မူပါတော်လားဗျာအာယုကပြည့်အောင်အာယုကဆိုတာသက်တော်တရားပြည့်အောင်ဆိုလိုပါတယ်ကပဝတိတံဝအာယုကတဲ့ကျော်၍ဆိုတာကတရား20ပြည့်စီ30 40 50 60ပြည့်စီပေါ့အဝတိတဆိုတာသိအများကြီးပြောတာမဟုတ်ဘူးအာယုကတဲ့ကျော်ပြီးတော့20 30 50 60ဒီလောက်ပဲအဲ့လိုသက်တမ်းပြည့်အောင်ဖြစ်ဖြစ်သက်တမ်းတည်းကြော်ပြီးတော့ပဲဖြစ်ဖြစ်ဗျာသတ္တဝါတွေအကျိုးစီးပွားဖြစ်အောင်ရှင်ဘုရားနေပါအောင်လားဗျာဒီတော့မှအာနန္ဒာလျှောက်တယ်မြတ်စွာဘုရားကအာယုသင်္ကာရစွန့်ပြီးပြီအာယုပါလကဖလသမဘမဝင်စားတော့ဘူးလို့ဆုံးဖတ်ချက်ချပြီးပြီဒီတော့မှအာနန္ဒာထလျှောက်ဒီတော့ဘုရားရှင်ကိုရောမြတ်ကအာနန္ဒာကိုအပြစ်တင်တယ်တသမတိဟနန္ဒာတုံရှိဝေတံဒုက္ကတံတုံရှိဝေတံအပါရတံအဲ့ဒါမင်းချိုးရင်းချက်ပဲငါဘုရားစိုးစောကနမိတ်ဩဘာအရေးအယောင်ဒီပြောနေတုန်းကတော့မင်းမလျှောက်ဘူးယခုငါဖယားကသုံးပါးချက်ချပြီးမှမင်းလာလျှောက်နေတယ်ငါဖယားတို့မြည်သည်သုံးပါးချက်ချပြီးသားဥစ္စာဘယ်တော့မှပြင်တယ်ရဲ့လို့မရှိဘူးသတ္တံဝန္တံမုတ်တံပဟိနံပတိနိသတံဩဘာတော်အာယုသင်္ကာတော်သွန့်ပြီးသားကိုငါဖယားဘယ်တော့မှပြန်ထွေးတယ်အဲထွေးပြီးသားကိုပြန်မြူတယ်လို့မရှိဘူး
ဇီဝိတဟေတုပိပုဏပိဇာဝမိတ္တိတိနေတံဌာဏဝိသတိအသက်ရှိခြင်းပါတယ်ဆိုတဲ့အကြောင်းကြောင့်စွန့်ပြီးသားအာယုသင်္ကာရပြန်ဝင်စားအောင်မယ်ဆိုတာငါဖျားထုံးစံမရှိဘူးခြေသာအာနန္ဒငါဘုရားရဲ့သမ္မာသမ္ဗောဓိဉာဏ်ကိုမင်းယုံနေဆိုရင်မင်းထမလျှောက်နဲ့အာနန္ဒဘာမှမတတ်နိုင်တော့မင်းထမလျှောက်တဲ့ငါဘုရားအာယုသင်္ကာရစွန့်ပြီးဒီတော့ဒီနေရာမှာဘုရားရှင်ကိုရောမြတ်ကအာနန္ဒကိုပြန်ပြောတယ်မင်းဘလောက်တော့ချိုးရင်ချက်ဒီများတယ်လဲဆိုရင်ကြည့်ငါဘုရားဟာရာဇဂျူမာနေတုန်းကလည်းပဲဒီလိုပဲအဋ္ဌိပ၄ပါးပွားများပြီးတော့နေမယ်ဆိုရင်သက်တော်တရားပြည့်အောင်၎င်းတရားထက်ကြော်ပြည့်၎င်းနေမယ်ဆိုနေနိုင်တယ်လို့ငါဘုရားမင်းကိုအချင်းချင်းပြောခဲ့တယ်ခြေသားအာနန္ဒအချင်းချင်းပြောပြီးပြီဘုရားဘယ်နှချင်းပြောတယ်လဲဆိုလို့ရှိရင်ဘုန်းကြီးတို့ပါဠိတော်၆ခုတော့ရေတွက်မှတ်သားကြည့်တယ်16ချင်းပြောတယ်အဋ္ဌိပ၄ပါးကိုပွန့်ပြီးတော့ငါဘုရားနေမယ်ဆိုရင်သက်တော်တရားပြည့်အောင်၎င်းတရားထက်ကြော်၍၎င်းနေမယ်ဆိုရင်ငါဘုရားနေခြေသာအာနန္ဒာလို့အဲ့ဒီလိုပြောတာမြတ်စွာဘုရားဟာ16ချိန်ပြောတယ်။အဲ့လို16ချိန်သလုံးအာနန္ဒာတစ်ချိန်မှမြတ်စွာဘုရားကိုသူဝင်မလျှောက်ဖြစ်လိုက်ဘူးအဲ့ဒီမှာငေးပြီးတော့ကြောင်ကြည့်။ဘာပြုနေတာလဲဆိုတော့အဋ္ဌကထာကတော့ဆိုတယ်မာနကြီးဝင်ပြီးတော့ပူထားတာတဲ့မလျှောက်ဖြစ်အောင်လို့။အဲ့ဒါနဲ့သူမလျှောက်ဖြစ်ဘူးမနကတော့မြတ်စွာဘုရားမြန်မြန်ပြိဋိပန်ဆံသွားတာပဲမြင်ကျင်တယ်။ဒီကဘာမြေပြင်ပေါ်မှာဘုရားကိုမနကမကြည့်ကျင်ဘူး။အဲဒါကြောင့်မို့လို့ဘုရားကဒီလိုအကြီးအကျယ်ကြီးပြောပြောနေတဲ့အချိန်မှာအာနန္ဒာကိုသူဝင်ဝင်ပြီးတော့တခါတည်းနှလုံးသီးပုဂ္ဂိုလ်လက်နဲ့ဆုပ်ပြီးတော့တခါတည်းချီချီထား။ဘဇဂါရီတခါတည်းအာနန္ဒာကိုအဲ့ဒီမှာပြောပေါ်တဲ့အထကရာကမြတ်စွာဘုရားနဲ့အာနန္ဒာနဲ့ရင်ဆိုင်ပြီးတော့အဲ့ဒီလိုဆွေးနွေးနေကြတဲ့အချိန်မှာဖယားရဲ့နောက်ွယ်တဏျာကနေပြီးတော့မာနကြီးပြီးအာနန္ဒာကိုလှန့်နေတယ်။ကြောင်းမဲ့ဘောရအစင်းကြီးနဲ့တကားတဲ့ဖန်ဆင်းပြပြီးတော့အာနန္ဒာကိုစီးပြီးတော့လှန့်။အာနန္ဒာကသောတာပန်ဆိုတော့ဘုန်းကြီးတို့ပရိသတ်ဒေါသတို့သောကတို့ကမကုံသေးဘူးလှန့်နေဆိုတာတို့ကရှိသေးတယ်။ဒီတော့လှန့်သွားတယ်လို့တော့မဆိုလို့ဘူးကြောင်းမဲ့ဘောရအစင်းကြီးပြလိုက်တဲ့အခါကျတော့ငေးပြီးတော့အဲ့ဒီမာနကြီးကြည့်နေတော့မှအာနန္ဒာဗဇက်ကလေးအသာလေးဟောင်းသားဖြစ်လာတယ်။အဲ့ဒီအချိန်မှာတိမ်မွေ့လှသာသောသူ့ရဲ့လက်ကလေးကိုသေးသေးသွယ်သွယ်ဟလာနွယ်နွယ်ပြောင်းပြောင်းလေးဖန်ဆင်းပြီးတော့အာနန္ဒာပဇာကနေပြီးတော့လက်နဲ့အသာနဲ့လိုက်ပြီးတော့သူ့နှလုံးကိုအာနန္ဒာရဲ့နှလုံးကိုအသာလေးဆုပ်ထားလိုက်တယ်အာနန္ဒာမပြောနိုင်တော့ဘူးတဲ့အဲ့ဒီလိုနှောက်ရှက်ထားတာပါလို့ဒီလိုဆိုလိုပါလေဒါကြောင့်မလို့ဖယား16ကြိမ်တောင်မှအသက်ဟလာတရားပြီအောင်၎င်းတရားတက်ကြွေး၎င်းနေမယ်ဆိုနေနိုင်ပါတယ်လို့နမိတ်တဩဘာသတိဘယ်လိုပင်ပြောပြီးတော့နေပင်နေ냐တော့လည်းပဲအာနန္ဒာကိုရောမြတ်ဘုရားကမလျှောက်နိုင်ခဲ့ပါဘူးယခုဘုရားရှင်ကိုရောမြတ်ကအာယုသင်္ကာရလို့ခေါ်တဲ့ဖလသမဘမဝင်စားတော့ဘူးသုံးလကြာရင်ငါဘုရားပြိဏိပန်းဆန်တော့မယ်လို့ဆုံးဖြတ်ချက်ချလိုက်ပြီလဲဆိုရအာနန္ဒာကိုရောမြတ်ကဒီတော့မှထပ်ပြီးတော့လျှောက်တယ်မာနကြီးကလည်းဆုံးဖြတ်ချက်ချပြီးပြီဆိုတဲ့အခါကျတော့လာပြီးတော့နှောက်ရှက်ဖို့ရန်မလိုတော့ပါမာနကလည်းနှောက်ရှက်စရာကိစ္စမလိုတော့ဘူးပို့ဘုရားကပြိဋိပန်ဆံမှုဆုံးဖြတ်ချက်ချပြီးပြီဒီတော့ဒီအချိန်မှာတိတ္တုဗန္ဒီဘဂဝကဗန္ဒီတ္တုသုခတောကပံဘုဇနာဟိတာယဘုဇနာသုခာယလောကနုကံပါယအာတယဟိတယသုခယဒီဝမနုသန္တဗန္တိရှင်မြတ်ဘဂဝါဘုရားရှင်ကိုရောမြတ်ကြည့်သည်ကပ္ပံအာယုကပြည့်အောင်ကပ္ပဝသေသံဝအာယုကတဲ့ပေါ်လွန်၍လည်းကောင်းဘဟုဇနာဟိတယဘုဇနာသုခယလူများစွာတို့အကျိုးစီးပွားဖြစ်တော်မူရန်လောကတိတ်တူတည်နေတော်မူပါရောလားရှင်ဘုရားအဲ့လိုတည်နေတော်မူပါတော့လားလို့အာနန္ဒာကိုရောဘုရားရှင်ကိုရောက်တဲ့အခါမှာဘုရားရှင်ကိုရောမြတ်ကသတ္တအတိတုံအာနန္ဒတတ္တကတ္တဘောဓိအာနန္ဒငါဘုရားရဲ့တန်တော်ဘနဲ့ခါစားလိမ့်မအူညီဘောအာနန္ဒတော်သင်သည်တတ္တကတ္တဘုရားရှင်ကိုရောမြတ်ရဲ့ဘောဓိရတ္တမေညာသဗ္ဗညုတဉာဏ်တော်ကြီးကိုသတ္တအတိယုံကြည်ပါရဲ့လားငါဘုရားရထားတဲ့သမ္မာသမ္ဗောဓိဉာဏ်ကိုမင်းယုံကြည်ရဲ့လားယုံကြည်ပါれမြတ်စွာဘုရားယုံကြည်လို့ရှိရင်မထမလျှောက်နဲ့ငါဘုရားသည်သုံးပါးချက်ချပြီးရင်ပြင်တယ်လို့မရှိဘူးတွေးပြီးသားပြန်မြူတယ်လို့မရှိဘူးအသက်ရှိရှိနေခြင်းတယ်ဆိုတာနဲ့ပဲဘလသမဘပြန်ဝင်စားအောင်မယ်လို့ငါဘုရားမလုပ်နိုင်ဘူးမင်းချိုးယွင်းချက်တည်းရှိတယ်အဲ့ဒီတော့အာနန္ဒာထိုင်းပြီးတော့တခါတည်းငိုင်းလို့တခါတည်းမျက်ရည်လေးများတခါတည်းဝဲပြီးတော့လာတဲ့အချိန်ဘုရားရှင်ကိုရောမြတ်ကနန္ဒဧတံအာနန္ဒမယပတိကိစီဝအခတံသဗ္ဗေဟိဝါပိယိမနပိဟိနာနာဘာဝဝိနာဘာဝအညတဘာဝတံကုတ္တလဗ္ဗ
ယန္တံဇာတံဘူတံသင်္ကတံပါလောကဓမ္မတံဝါဒတတကတသဗိတရိရံမပလုစီတိနိတံတဏံဝိသတိအာနန္ဒငါဘယယတံတို့ဘာနေကာသလိမဥညိဘောအာနန္ဒယန္တသင်္ခါရတံမိတုအကျဉ်သင်္ခါရတရားတို့နဲ့ပရိယာပါဏာကျွဝင်၍နေသောတတကတသတရိရံယန္တတကတသတရိရံအကျဉ်ငါဘယချင်းယကန္နာကုငါဘယချင်းကိုရောမြတ်ယကန္နာကုကြီးလည်းပဲသာတံဘူတံဖြစ်ခြင်းသဘောကြီးဤသင်္ကတံအကြောင်းတရားတို့သည်တူပြင်အပ်တဲ့သဘောကြီးပါလောကဓမ္မပြည့်စည်ခြင်းသဘောကြီးဤတတတေသူသင်္ကာရတမိသူတတတေသူသင်္ကတတမိသူတို့သင်္ကတတရားတို့နဲ့ပရိယာပါဏာကျွန်းဝင်၍နေသောတန်တတကတသရိတံတို့ဘုရားရှင်တို့ငါဘုရားယကန္နာကိုကြီးကိုမာပလုံးစီမပြည့်စည်ပါစေလင်ဣတိဤသို့တုံမေသင်တို့သည်ပါထင်းဤတောင်းတပြီးနေကြလေကုန်ဣတိဤသို့ယန္တနာအချင်းအကြောင်းသည်အတ္တိရှိဤတန္တနံတို့ကြောင့်ဒီနဝိသတိမရှိအာနန္ဒငါဘုရားယတံတို့ဘာနဲ့ကာသလိမာညီဘောအာနန္ဒဣဒံထိုအကြောင်းအရာကိုမယငါဘုရားဣဒံတို့ကဲ့သို့ဖြစ်ပေါ်လာတဲ့တရားမှန်သမျှသင်္ခါရနေမှာကျွင့်ဝင်တဲ့ငါဘုရားယခန္ဓာကိုကြီးတော်မှာပြည့်စည်ရပါတယ်ဆိုတဲ့အကြောင်းကိုပတိကေဇေဝစောစည်းစွာကတန်လင်မယငါဘုရားသည်အခါတဏ္ဍနုဟောကြားအပ်ခဲ့ပြီးဒီမဟုတ်ပါလားအာနန္ဒငါဘုရားရဲ့တဏှောဘနဲ့ကာသလိမာညီဘောအာနန္ဒသဗ္ဗေဟေဝါလုံးစုံသာလင်ဖြစ်ကုန်သောပိယေရှိအကုန်သောမနာပိအစဉ်နှလုံးကိုတူဝစေတတ်ကုန်သောပုဂ္ဂိုလ်သတ္တဝသင်္ခါရတို့နှင့်မာတာပိတာတိဟိဝါမိဘဆရာသမားသတိတို့နှင့်၎င်းပုဂ္ဂလသင်္ခါရေဟိဝါပုဂ္ဂိုလ်သတ္တဝသင်္ခါရတို့နှင့်၎င်းနာနာဘာဝသေသဖြင့်ခွဲရတဲ့ဆိုတဲ့နာနာဘာဝသေ၎င်းဝိနာဘာဝရှင်ခွဲခွဲရခြင်းဆိုတဲ့သဘောတရားသေ၎င်းအင်ညတာဘဝဘဝတခြားစီတပါးစီဖြစ်၍နေသဖြင့်ခွဲရခြင်းဆိုတဲ့ဝိနာအင်ညတာဘဝသီလကံအတ္တိရှိဣတိဧတံကာရဏတို့အကြောင်းအရာကိုမယံငါဖျားသည်ပฏิကိစီဝါစောစည်းစွာကသာလင်အခါတံနာနုဟောကြားခဲ့ပြီးသည်မဟုတ်ပါလားဣတိဤသို့ဘဂဝါဘုံတော်ချုပ်ပါသင်ဘုရားရှင်ကိုရောမြတ်ကြီးသည်အာသမန္တအာနန္ဒရှင်အာနန္ဒကိုရောမြတ်ကိုဧတံဝါဒနာဤဆိုခဲ့ပြီးတဲ့နှစ်သိမ့်စကားဓမ္မကတာဒေသနာကိုအဝဇာကရုဏာရှိဓမ္မတာအဖြင့်ဟောကြားတော်မူလိုက်ပါပေသတည်းအာနန္ဒကိုရောမြတ်ကိုဘုရားရှင်ကိုရောမြတ်နှစ်သိမ့်စကားပြောကြပြီးတဲ့အခါကျတော့မှအာယာမနန္ဒယေနမာဝနံကုတကာရသာလာတေနုပသင်္ကမိတ်သမအာနန္ဒငါဘုရားယထံတို့ဘာ၌ကာဇလိမဥညိဘောအာနန္ဒအာယမလာသွားကြကုန်သို့ယေနမာဝနံကုတာကာရသာရတိနုပသင်္ကမိတ်သမာမဟာဝုတော်ကြီးကကုတာကာရเจ้าတဲ့ကြီးကိုသွားကြရအောင်ခြင်းသာအာနန္ဒခရီးထွေပူပြင်လိုက်သမ်းပါဘုရားရှင်ကိုရောမြတ်သည်အဲဒီစာပါဠစီတီကနေပြီးတော့မဟာဝုเจ้าတဲ့ကြီးကိုခရီးထွေပူရန်အာနန္ဒကိုပြင်ခိုင်းပါတယ်ဒီကမှာအာနန္ဒကိုရောမြတ်ကလည်းခရီးတွေ့ဖို့တကားတဲ့အစဉ်နဲ့ပြင်ဆင်ပြီးတဲ့အခါကျတော့မှသင်္ဃာရတွေဝန်းရံ့ရဘုရားရှင်ကိုရောမြတ်မဟာဝုတ္တတဲ့ကကုတာကာရအကြောင်းတည်းကြီးကိုကြွတယ်မဟာဝုတ္တကုတာကာရလို့ခေါ်တဲ့သူလေးမွန်ချွန်အတို့တင်ပြီးတော့ဆောက်လို့အပ်တဲ့အကြောင်းတည်းကြီးရောက်ပြီဆိုရပါဆိုအဲ့ဒီအကြောင်းတည်းကြီးရောက်တဲ့အခါကျတော့မှအတ္တကိုဘဂဝါအတ္တမန္တအာနန္ဒအာမန္တိသီးတဲ့ဘုရားရှင်ကိုရောမြတ်သည်အာနန္ဒကိုမိန့်တော်မူတယ်အာနန္ဒငါဘုရားယေတံတို့ဘာနဲ့ကာသလိမဥညိဘောအာနန္ဒယဝတိကပိကုဝိသာလိဥပနေတယဝိဟာရန္တိတေသဘေဥပဒါနသလာယံသန္နိပါတိဟိအာနန္ဒငါဘုရားယေတံတို့ဘာနဲ့ကာသလိမဥညိဘောအာနန္ဒယဝတိကချင်းမြတ်လကုံသောပိကုယဟန္တော်တို့သည်ဝိသာလိဟောဒီဝိသာလိမျိုးကြီးကိုဥပနေတယအမိပြုဝိဟာရန္တိဝါဆို၍နေကြကုန်၏ဝါသတင်းသုံးကြကုန်၏ဒေသာဘိတို့အလုံးစုံကိုတို့အလုံးစုံကုန်သောသံဃာတော်တို့ကိုဥပါဒနာသာလာယသံဃာတော်တွေစည်းဝေးရာတစောင်းကြီးနိုင်သန္တိပါတိဟိစုလိုက်သမ်းပါမဟာဝံကြောင့်တည်းကြီးရောက်ပြီဆိုတဲ့အခါကျတော့မခြေသာအာနန္ဒဟောဒီဝေသာလီမြို့တပလည်းတည်င်းသုံးတော်မူကြတဲ့သံဃာတော်အပေါင်းတို့ကိုအကုန်လုံးသံဃာတော်တွေစည်းဝေးရာညီမူရာပြည့်တဲ့တစောင်းကြီးမှာအကုန်လုံးစုလိုက်သမ်းပါဝေသာလီပြည်ကြီးတဲ့သင်္ဃာတော်တွေအကုန်စုจิตတအာနန္ဒ
ဝေသာလီပြည်ရှိတဲ့သင်္ဃာတွေအကုန်စုလဲစုရောတန်အာနန္ဒကိုရောမြတ်ကဘုရားရဲ့ဇကဝန်ကံဝေသာလီမျိုးတွေကြွဝေသာလီတပတ်လည်းရှိတဲ့သင်္ဃာတော်တွေအကုန်စုတခါတဲ့သိမ့်ကျုံဆင်းရဲကိုပဲဖျောက်တချမ်းသာကိုဆောင်တတ်သည်ဖြစ်၍ရှ िख ိုးခြင်းမြတ်နိုးခြင်းပူဇော်ခြင်းအယောသေးပြုခြင်းငါတိုက်တော်မူကုန်သောဘုရားတရားသံဃာယရဏမြတ်သုံးပါးနှင့်တကွာမိပါဆရာသမားတို့အားနှင်ချယိုကျိုးလက်အုံမိုး၍